သက်အားလုံးမင်္ဂလာပါဆရာကတော့ပမောက္ခဒေါက်တာချစ်စုပါဒီနေ့ကတော့ကမ္ဘာလုံးဆိုင်ရာအေးပြားလေးပဲနာနေ့ဖြစ်ပါတယ်မေလ10ရက်နေ့ပေါ့နော်ဗမာပြည်မှာဆိုရင်တော့ဒီအေးပြားလေးပဲနာနေ့ကိုလုပ်ခဲ့တာ5ချိန်မြောက်ပါပြီဒီကမ္ဘာလုံးအနေနဲ့ဆိုရင်တော့ကနေဒါနိုင်ငံနေပြီးတော့စပြီးလုပ်ခဲ့တာဆိုတော့ဒီနေ့က15ချိန်မြောက်နေ့ပေါ့လေအဲ့တော့ဒီနေ့တမျိုးဆရာတို့ကဒီ slogan လို့ခေါ်တဲ့သံပုတ်တီထုတ်ထားတဲ့နေရာမှာမနေ့ကတော့Lupus says no boundary ပေါ့အဲ့တော့ရေပြားလေးပဲနာကအကန့်အသတ်မရှိဘူးလူမျိုးမရွေးခန္ဓာကိုယ်ရဲ့အစိတ်ပိုင်းမျိုးကိုထိခိုက်နိုင်တယ်ဆိုတာကိုအဓိကထားပြီးပြောခဲ့ပါတယ်အဲ့ဒီနေ့ကဲဆောင်ဖို့ကတော့ဒီရေပြားလေးပဲနာကိုအလေးထားကြပါသင်အလေးထားမှုကအသက်ပေါင်းများစွာကိုကာကွယ်နိုင်ပါတယ်ဆိုပြီးတော့ဖြစ်ပါတယ်ဘာလို့လဲဆိုတော့ဆရာတို့လူနာတွေကိုကြည့်လို့ရှိရင်ကင်ဆာယောဂါကိုကဘာပေါ်မှာထိတ်တန်းဆိုတော့လူတွေများတယ်ပေါ့လေနှလုံးသွေးကြောပိတ်ယောဂါလူတွေတော်တိကြတယ်စိတ်ဝင်စားကြတယ်ဒီယောဂါတွေကယောဂါဖြစ်ပြီဆိုရင်သိမယ်ဆိုတာမျှော်လင့်ထားကြတဲ့အခါကျတော့အသက်ရှင်သွားလို့ရှိရင်လူတွေကအရန်ကိုပျော်မြူးတယ်ကျေလူတင်ကြတယ်ပေါ့လေအဲ့တော့ရေပြားလေးပဲနာကြတော့လူကသိမသိကြဘူးမသိကြတဲ့ပြင်ဒီယောဂါကရေပြားမှာအဆက်ကလေးပျောက်လေးပေါ်တော့မလှတာလောက်ပဲထင်ပြီးတော့ဟိုသိလောက်တဲ့ယောဂါဆိုတော့တော်တော်လေးကိုအလေးမထားကြဘူးပေါ့နော်အဲ့ဒီအခါမှာဒီယောဂရဲ့ဖြစ်စဉ်အရသေဆုံးမှုကလည်းလူတရားမှာ60လောက်ရှိတဲ့အတွက်ကြောင့်သေဆုံးသွားတဲ့အခါမှာလူတွေကမမြော်လင်ပဲဖြစ်ဖြစ်သွားတဲ့အခါမှာပူဆွေးဝမ်းနည်းမှုရှိတယ်။အသက်ရှင်လာတဲ့အခါမှာကျတော့လေဒါကအသက်ရှင်လာကတေဘေးရဲ့လွတ်ပြီးတော့မှကောင်းလာတယ်လို့ပြောရှင်ဝမ်းမြောက်မှုမရှိဘဲနဲ့ဒါကတော့ဖြစ်ဦးဖြစ်စဉ်ပဲကာမယောဂလေးမို့လို့အသက်မသေးပဲရှင်မြောက်တာပဲဆိုပြီးတော့ပဲခံယူကြတာပေါ့လေ။ဒါကြောင့်ရေပြားလေးပဲနာဆိုတာအလေးထားဖို့လိုတယ်။သူကလည်းသိနိုင်တဲ့ယောဂတစ်ခုဖြစ်တယ်ကင်ဆာထက်တော့မှပို့ပြီးတော့မြန်မြန်အောင်သိတတ်သေးတယ်။တချို့ကင်ဆာတွေကကုလိုက်လို့ရှိရင်အမြင့်ပြတ်ပြီးတော့မှပြန်မဖြစ်တော့ရှိဘူး။ဥမာရင်သားကင်ဆာဆိုရင်ကုလူတွေကတော်တော်များများသိတယ်။ကုလိုက်လို့ရှိရင်လည်းပျောက်သွားတယ်ပေါ့လေ။ရေပြားလေးပဲနာတော့ကုလိုက်လို့ရှိရင်ငြိမ်သွားတာပဲရှိတယ်။ပျောက်သွားတာမဟုတ်ပဲနဲ့သူ့ကိုပြန်ပြီးတော့လက်လွတ်စပယ်နေထိုင်လိုက်လို့ရှိရင်ခဏလေးနဲ့ပြန်ပြီးတော့ယောဂါထလာတယ်။နောက်ဆုံးမှအုံနောက်ကိုထိတယ်လို့ကြောက်ကက်ကိုထိတယ်လို့နှလုံးကိုထိတယ်လို့နဲ့အသက်ဆုံးရှုံးတဲ့အထိဖြစ်သွားတဲ့လူတွေအများကြီးတွေ့ရပါတယ်။ဒါကြောင့်ရေပြားလေးပဲနာဆိုတာကိုယူထားဖို့လိုတယ်ပေါ့လေအဲ့တော့ဆရာတို့ဒီရိုးကြောစိတ်ဆေးပညာဌာနမှာဆိုလို့ရှိရင်လေဒီစတင်ဖွင့်ခဲ့တဲ့2013ကနေစပြီးတော့မှအခုထိဆိုရင်ရေပြားလေးပဲနာတွေကထောင်ပေါင်းများစွာတက်ကြပါတယ်အဲ့တော့တခြားနိုင်ငံတကာမှာဆိုလို့ရှိရင်ဌာနတစ်ခုမှာရေပြားလေးပဲနာလူနာဆိုတာကယာကနန်းလောက်ရှိရင်သူတို့ကြီးတဲ့ဌာနလို့ခေါ်တာပေါ့လေအများဖြင့်တော့30-40လောက်ပဲတွေ့ရတာများတယ်ဒီမှာတော့ဒီဗမာနိုင်ငံလုံးမှာလည်းပထမဆုံးဖွင့်တဲ့ရိုးကြောစိတ်ဌာနဖြစ်တာနဲ့အညီတနင်္ဂနွေလုံးကလူနာတွေလာစုနေတော့ထောင်ထဲရှိပြီးတော့စုမိနေကြတာပေါ့နော်အဲ့တော့ဒီလူနာတွေကနေပြီးတော့လေရှင်သွားတဲ့လူနာတွေလည်းများပါတယ်အဲ့လိုပဲသုံးပါသွားတဲ့လူနာတွေလည်းဂျုံခဲ့ရတာပေါ့လေအဲကြောင့်ရေပြားလေးဝက်နာဆိုတာကနိုင်ငံသားမှာပဲရှိပြီးတော့မိုင်းမှာမရှိဘူးလို့ထင်နေမှာဆိုလို့ဒီယောဂါကိုပို့ပြီးတော့မှဂယူဆိုင်လာကြအောင်လေးထားလာကြအောင်ဆိုပြီးတော့မှရေပြားလေးဝက်နာနေကိုနှစ်စဉ်လုပ်ပေးကြတာ၅ချိန်မြောက်ဖြစ်ပါပြီအဲ့ဒီနေ့မှလည်းရေပြားလေးပဲနာနေကိုပါဝင်ဆွေးနွေးကြပါလို့ပြောချင်ပါတယ်စီဖမ် caring for well being